Hello, my name is Lam. General Chennai and Indian to the library. In the general sharing loom, John Yagaro, John Revit Project File, RVT file, mono, RVT file, and a template file, Pide, RTE file, which on below Piam level. Take a look at a project with John Project file in a Massimi when template file in a C line media. One Revit template file in a C line media. I will say that a Revit template file will let you Revit project file. Pallopian media, save less or Halley sharing up with them up. Okay, that's the solution. Joro Salaya. The project are Joro Revit Template simple project. No simple project which on Punare. This simple project can be war. No daga. Simple project can be war. Joro de template file. Pallopian level. Ubama, Janoruga, Dima, Sweatheart, do creation of the war about Janoruga, Jade, the war type de Janoruga, losing ever. I will do the project machine setting Nigo Janoruga, losing ever. And the Lemu setting the pare, template find the Kugo Janoruga, create lochin. I look at Muma solution Janoruga, project find any Biwaro, template find pit. Template find a pitch on rule, Pion Biwaro, Siblo Yare. As in Janoruga. Project standard transfer load agaro jono tacha need le shiba no agaro jono project standard ding maho pen template file define lo mo no project ani ne swéထားတဲ့ဟာကို template file တစ်ခုအနေနဲ့ကျွန်တော်တို့က save လုပ်လိုက်เนาะဒီလိုပုံစံလေးနဲ့ကျွန်တော်တို့ကသုံးဒီဒါဆိုလို့ရှိရင်သူကဘယ်လိုလုပ်အောင်လဲဆိုတော့ file ထဲကနေပြီးတော့ကျွန်တော်တို့သူ့ကို save ဆိုပြီးတော့ပြောလိုက်เนาะ save ဆိုပြီးပြောလိုက်တယ်ဒါကတကယ်တမ်းတော့ကျွန်တော်တို့က project file เนาะဒါကြီးက project file ကိုကျွန်တော်တို့ save ဆိုပြီးတော့ project နဲ့မ save ဘဲနဲ့ template file နဲ့ကျွန်တော်တို့က save လုပ်လိုက်เนาะ save ဆိုပြီးတော့ကျွန်တော်တို့က template file နဲ့ save လုပ်လိုက်မယ် template file နဲ့ save လုပ်လိုက်တဲ့အချိန်မှာသူ့ရဲ့ template file เนาะဒီမှာဆိုလို့ရှိရင်file type က template file ဆိုရင် .rte ဖြစ်သွားเนาะ template file ဆိုရင် .rte ဆိုပြီးတော့ကျွန်တော်ဖြစ်သွားတယ်ဒါဆိုတော့ကျွန်တော်တို့ကဒီထဲမှာကျွန်တော်တို့เนาะ cs လုပ်လိုက်မယ်သူ့ကို IC advanced simple project .rte ဆိုရဲဒီဒါဆိုရင်မြင်တာအောင်လို့ကျွန်တော်တို့သူ့ကို template ဆိုပြီးပေးလိုက်မယ်เนาะ template ဒါကတော့ template file ဖြစ်သွားတယ်ကျွန်တော်ဒီလိုမျိုး template file ဖြစ်သွားပြီဒါ template file ဖြစ်သွားပြီ okay ဒီမှာဆိုရင်သူ့ရဲ့ file type မှာလည်း .rte ဆိုပြီးပြော option တွေဘာတွေကတော့ကိုလိုချင်တယ်လို့မျိုးကျွန်တော်တို့ကဝင်ပြီးတော့ backup file ဘယ်နှ file ထားမလဲပါညာဒါတွေကတော့ကိုလိုချင်လို့ချိန်လို့ရတယ် okay save ဆိုပြီးကျွန်တော်တို့ save လုပ်လိုက်เนาะ save လုပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ကproject file မဟုတ်တော့ဘဲနဲ့ဒီ file တစ်ခုလုံးကဒါကကျွန်တော်တို့ template file ဖြစ်သွားတယ်เนาะ template file ဖြစ်သွားပြီဒါဆိုတော့ကျွန်တော်ဒါလေးကိုပိတ်လိုက်တယ်เนาะပိတ်ပြီးတော့ကျွန်တော် project တစ်ခုကိုအသစ်စမယ် new ဆိုပြီးတော့ကျွန်တော်တို့ကเนาะ template file သွားယူမယ်browse ထဲက desktop ထဲမှာကျွန်တော်တို့เนาะဒီကောင်လေးရှိတယ်မဟုတ်ဒါလေးမှာဆိုလို့ရှိရင်ကျွန်တော်က choose template file နဲ့ template file ကိုကျွန်တော်ရွေးရမယ်အခုဒီ data ကဘာလဲဆိုရင် template file စောစောတုန်းကကျွန်တော်တို့ cs လုပ်လိုက်တဲ့ template file RAC advanced simple project ဆိုပြီးတော့ကျွန်တော်တို့ save လုပ်ထားတဲ့ template file ပေါ့နော်ဒီမှာကြည့်လိုက်ရင် file type ကလည်းဘာလဲဆိုလို့ရှိရင် template file ဆိုပြီးတော့သူတွေ့ရမယ် .rte ဆိုပြီးကျွန်တော်တို့တွေ့ရနော်ဒီမှာဆိုကျွန်တော်တို့က template file ရွေးပြီးသွားပြီကိုလိုချင်တဲ့ template file ကိုဒီကနေသွားယူလိုက်တယ် okay ဆိုပြီးကျွန်တော်တို့ဖွင့်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ Revit IAC advanced simple project ဆိုတဲ့ template file ကိုကျွန်တော်တို့ကသုံးပြီးတော့template file ကိုသုံးပြီးတော့ကျွန်တော်တို့ project ကိုပြန်ပြီးတော့စလိုက်တာပေါ့နော်ဒါဆိုရင်ဒါကြီးက template file ဆိုတော့ကျွန်တော်တို့သိသွားတယ်နော်ဒီလိုပုံစံဖြစ်သွားတယ် okay ဒါဆိုလို့ရှိရင် template file တစ် file ဖြစ်သွားပြီဆိုတော့ဒီဟာတွေကတော့ကျွန်တော်တို့ကမလိုချင်ဘူးလေဒီဟာတွေကကျွန်တော်တို့ကမလိုချင်ဘူးဆိုတော့ကျွန်တော်တို့ကတကယ်တမ်းလုပ်မယ်ဆိုလို့ရှိရင်တော့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တကယ်တမ်းပေါ့နော်ကျွန်တော်တို့က CS လုပ်မယ်ပါညာဆိုလို့ရှိရင်တော့ဒီမှာရှိတဲ့ IC advanced simple project ဆိုတဲ့ဟာလေးကိုကျွန်တော်တို့ဖွင့်လိုက်တယ်ကိုကဒီ project ရဲ့ထဲမှာပါလာတဲ့ကျွန်တော်တို့နော် template ထဲမှာပါတဲ့ setting တွေတချို့ဟာလေးကျွန်တော်တို့သဘောကျလို့ဒါကို project အနေနဲ့မဟုတ်ဘဲနဲ့ template file define အနေနဲ့ CS လုပ်မယ်အဲ့လိုမျိုးကျွန်တော်တို့က CS လုပ်မယ်ဆိုရင်စောစောတုန်းကပြတဲ့အတိုင်းပဲ file တွေကနေပြီးတော့ CS template file ဆိုပြီးတော့ကျွန်တော်တို့ CS လုပ်မယ်ဒီမှာဆိုရင်
ဒီထဲကိုကျွန်တော်ဝင်လိုက်နော်ဒီမှာဆိုရင်ဒါ template file ယူ test template ပဲကျွန်တော်ပေးလိုက်မယ်နော် okay ဒီလေးပဲကျွန်တော်ပေးလိုက်မယ်ဘာရင် option ထဲမှာကိုထားခြင်းနဲ့ backup file ရေးတွက်ဒီပိုင်းကျွန်တော်ထားလိုက်တယ် okay save ဆိုပြီး save လိုက်ဒါကဘာဖြစ်သွားလဲဆိုလို့ရှိရင် template file ဖြစ်သွားပြီဘာလို့ template file ဖြစ်သွားပြီဒီ template file ကိုကျွန်တော်တို့ကဒီထဲမှာကိုလိုချင်တဲ့ဟာတွေကိုထားရမယ်မလိုချင်တဲ့ဟာတွေကိုကျွန်တော်တို့ကထည့်ထုတ်မှာဘောနော်ဥပမာဆိုလို့ရှိရင် level ဘယ်နှခုကျွန်တော်တို့ထားမလဲဘောနော်ဒါတွေကျွန်တော်တို့သွားပြီးတော့ဟိုလိုအပ်တဲ့ setting လေးတွေတော့ကျွန်တော်တို့ကချိန်ရမှာဘောနော်ဒီမှာဆိုလို့ရှိရင်လည်းဒီ element တွေဒါကျွန်တော်တို့က template အနေနဲ့ဆိုရင်မလိုဘူးလေမလိုဆိုတော့ဒါတွေဆိုလို့ရှိရင်ကျွန်တော်တို့က delete လုပ်ပြမယ်နောက်တစ်ခါ view တွေပါတယ်ဆိုလို့ရှိရင်လည်းကိုမလိုချင်တဲ့ဟာတွေအကုန်လုံးကျွန်တော်တို့ကဖြတ်တာတွေ delete လုပ်တာတွေကျွန်တော်တို့လုပ်ရမှာပေါ့နော်ဒါ name တွေပါတယ်ပြန်ချိန်တာတော့ဘာလို့လုပ်ဒါဆိုရင်ကျွန်တော်တို့ဒါကြီးကိုကျွန်တော်တို့ကဖြတ်လိုက်ပြီဒီမှာဆိုရင် 3D view ဆိုလို့ရှိရင်လည်း3D view ဆိုရင်လည်းဒီ view တွေကိုကျွန်တော်တို့မလိုချင်ဘူးပေါ့နော်ဒီဟာတွေအကုန်လုံးကျွန်တော်တို့မလိုချင်ဘူးဆိုလို့ရှိရင်ဒါတွေကိုကျွန်တော်တို့ဒီမှာ delete လုပ်တာတော့နော် floor plan ဆိုလို့ရှိရင်လည်း ceiling plan ဆိုရင်လည်းကျွန်တော်တို့ကနှစ်ခုပဲထားမယ်ဆိုရင်ceiling plan ကိုကျွန်တော်တို့နှစ်ခုထားမယ်floor plan ဆိုလို့ရှိရင်နော် floor plan ဆိုလို့ရှိရင်လည်းကျွန်တော်တို့ဒါတွေအကုန်လုံးကို delete လုပ်လိုက်မယ် level 1ရဲ့ level 2ရဲ့ site ရဲ့ပဲထားမှာဒါ floor plan ရင် ceiling plan ဒီမှာဆိုရင် 3D view ပေါ့နော်ဒါဆိုရင် elevation မှာလည်း noise software ပဲထားမယ်ဆိုလို့ရှိရင် noise software ဆိုဒါလေးပဲထားလိုက်ဒီအောက်မှာရှိတဲ့ဟာတွေအကုန်လုံးနဲ့ဒီတိုင်းပဲနော်လိုရတဲ့ဆိုတော့ကျွန်တော်တို့ထားလို့ရတယ်မလိုတဲ့ဟာတွေဆိုလို့ရှိရင်ကျွန်တော်တို့ delete လုပ်လို့ရဒါတွေဆိုလို့ရှိရင် render view မှာမလိုချင်တဲ့ဟာတွေပါတယ်ဒီနောက်ကိုလုံးမဲ့ project နဲ့မဆိုင်တဲ့ဟာတွေဆိုကျွန်တော်တို့ကdelete လုပ်ပြတာတို့ပါတယ်ဒါတွေတော့ကျွန်တော်တို့လုပ်ရမှာဘောနော်သူက template file အနေနဲ့တော့ CS ဖြစ်သွားမယ်ဒါပေမဲ့ကိုယ့်ရဲ့မလိုချင်တဲ့ဟာတွေမလိုအပ်တဲ့ဟာတွေရှိနေမယ်ဆိုရင်တော့ကျွန်တော်တို့ကtemplate file ထဲမှာမလိုဘဲနဲ့ပါမနေအောင်ကျွန်တော်တို့က delete လုပ်နော် schedule ဆိုလို့ရှိရင်လည်းဒါတွေကကျွန်တော်တို့က template အနေနဲ့အသစ်စမယ်ဆိုရင် schedule တွေကမလိုနော်မလိုဆိုတော့ delete လုပ်မယ်ဒီမှာဆိုလို့ရှိရင်ရှိတယ်ဘောနော်ရှိတယ်ဆိုရင်ကျွန်တော်တို့မလိုဒါတွေဆိုရင် delete လုပ်what through တွေဆိုရင်လည်းမလိုကျွန်တော်တို့က delete လုပ်မယ်ဘောနော်ဒီလိုပုံစံနဲ့ကျွန်တော်တို့က delete လုပ်လို့ရတယ် session ဆိုလို့ရှိရင်ဒီ session တွေကကိုယ့်ဘာကိုပြန်ပြီးတော့ create လုပ်တော့မှရလာမယ်ဟာတွေအဲ့ဒါတွေဆိုတော့ကျွန်တော်တို့က delete လုပ်လိုက်ဒါတွေမလိုတဲ့ဟာတွေအကုန်လုံး hide လိုက် floor plan 1နဲ့2ပဲထားမယ်ပေါ့နော်ဒီမှာ name တွေဘာတွေကအစအကုန်လုံးကျွန်တော်တို့ကကွက်တိအတူတူဖြစ်သွားအောင်ပေါ့နော်အောက်ကဟာနဲ့အတူတူဖြစ်သွားအောင်ဆိုလို့ရှိရင်01 floor လို့ပေးလိုက်မယ်နော်ဒါဆိုရင်01 floor ဆိုပြီးကျွန်တော်တို့ okay 01 floor ဆိုပြီးကျွန်တော်တို့ပေးလိုက်မယ်ဒါဆိုရင် second floor 02 floor ceiling မှာဆိုရင်လည်း2ပဲပေါ့နော်1 floor 2 floor 3D view ဆိုရင်ဒါ default 3D view building elevation ဆိုရင် noise software ဆိုတဲ့ဟာတွေ legend တွေပါတယ်ဒါတွေကတော့ဒီထက် family တွေပါဆိုရင်လည်းမလိုတဲ့ဟာတွေဆိုရင်ကျွန်တော်တို့ကဒီတိုင်းမထားဘဲနဲ့ delete လုပ်တာတွေပါကျွန်တော်တို့လုပ်ပြရအောင်နော် okay ဒါတွေကျွန်တော်တို့ရတယ်ဒီထဲမှာ grid တွေပါတယ်ဆိုရင်ဒါတွေဆိုကျွန်တော်တို့ကမလိုဆိုလို့ရှိရင် okay ဒါတွေဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်ကျွန်တော်ဒါတွေကိုလည်း select မှတ်ပြီးတော့ delete လုပ်ပြရဒီနေရာမှာတော့ကျွန်တော် noise software ဆိုတဲ့ဟာလေးတော့ဒီမှာတတိထားဖို့လို့နော်ဒါလေးတွေကိုတော့ကျွန်တော်တို့ကပင်လေးတွေထိုးလိုက်မယ်အဲကြောင့်လဲဆိုတော့ session selection မှတ်ပြီးတော့ delete လုပ်ရင်ပါသွားမှာဆိုနော်ဒါလေးတွေကျွန်တော်တို့ကပင်ထိုးလိုက် noise software ဆိုတဲ့ဟာလေးတွေကိုဒီမှာပင်ထိုးရလိုက်တယ်ပင်ထိုးပြီးတော့ select ပင်နဲ့ကို on ထားတယ်ပြီးရင်ကိုလိုချင်တဲ့ဟာတွေအကုန်လုံးကို select မှတ်ပြီးတော့ကျွန်တော်တို့ဒီမှာဆိုရင် delete လုပ်လိုက်နော်ဒါတွေကျွန်တော်တို့အကုန်လုံး delete လုပ် level 1 level 2ဆိုရင်လည်း level 2မှာရှိတဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့ delete လုပ်ပေါ့နော်ဒါတွေကကြတော့ဒီမှာ delete လုပ်လိုက်မယ် okay first floor second floor ဘာလို့ဒါတွေမှာလည်းကျွန်တော်တို့က ceiling plan level 1 ceiling plan level 2မှာနော် delete လုပ်တယ် 3D view မှာလည်း 3D view ကတော့ default တိုင်းမှာရှိနေနော် site plan မှာဆိုရင်ဒါရှိနေအောင်နော် site plan မှာဒါရှိနေဒါတွေလည်းကျွန်တော်တို့ကမှန်တော့ကျွန်တော်တို့ delete လုပ်ရမှာဘာလို့လောလောဆယ်တော့ကျွန်တော် delete မလုပ်ဘဲနဲ့ဒီတိုင်းလေးပဲထားလိုက်မယ်အားကြောင့်လဲဆိုတော့ကျွန်တော်တို့တွေ save လုပ်လိုက်တဲ့ test template ဆိုတဲ့ဟာကဒီမှာဒါလေးပါနေတယ်ဆိုတဲ့ဟာကိုကျွန်တော်တို့ကသိစေချင်လို့ပေါ့နော်ကိုကပြန်ပြီးတော့ဖွင့်လိုက်တဲ့အချိန်မှာ new project အနေနဲ့ဖွင့်လိုက်တဲ့အချိန်မှာဒီ project ပါလားသူ save လုပ်ထားတဲ့ဟာပါလားဆိုတော့ကြည့်တဲ့လူအနေနဲ့သိအောင်လို့ကျွန်တော်ဒါကိုတမင်တကာထားလိုက်တယ်နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ save လုပ်လိုက်တယ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့ပိတ်လိုက်ပြီးတော့ new project ဆိုပြီးတော့ကျွန်တော်တို့က project တစ်ခုအသစ်စမယ် template file ကို browse လုပ်ပြီး template file သွားယူဒီမှာ template file မှာကျွန်တော်တို့က template file လဲဆိုလို့ရှိရင်ဒီထဲမှာရှိနေတဲ့ဒီ template file ပေါ့နော်ဒါလေး
လေနော်ဒါ original ဟာဆိုဒီမှာပုံနေပါပြီးသားအဲ့ဒါကိုကျွန်တော်တို့က delete လုပ်လိုက်တယ်ဒီအကောင်က latest file ဖြစ်သွားပြီ0001ဆိုတာကဒါကျွန်တော်တို့ backup file ပေါ့နော် okay ဒါဆိုတော့ template file test template ဆိုတဲ့ဟာလေးကိုသုံးပြီးတော့ .rtu ဆိုတဲ့ template file လေးကိုသုံးပြီးရင် open ဆိုပြီးကျွန်တော်တို့ဖွင့်လိုက်ဒီနေရာမှာ create project ဆိုရင်တော့ project တစ်ခုအနေနဲ့ကျွန်တော်တို့ create လုပ်မှာ template file ဆိုရင်တော့ဒီမှာပြထားတဲ့ template file တွေကို create လုပ်တဲ့အထဲကိုရှောက်သွား okay ဆိုပြီးကျွန်တော် project ကိုစတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ template file တစ်ခုကျွန်တော်တို့ရသွားပြီပေါ့နော်ဘယ်ကနေလဲဆိုလို့ရှိရင် RSC advanced simple project ဆိုတဲ့ဟာကနေပြီးကျွန်တော်တို့က template file တစ်ခုကိုကိုယ့်အကူ CS လုပ်ပြီးတော့ယူလိုက်နော်ဒီမှာဆိုရင် floor plan တွေ level 1တွေဒါတွေကျွန်တော်တို့ရှိတခြားကိုယ့်ရဲ့ setting တွေနဲ့ project browser ပြန်ပြီးတော့ organization ပြန်ပြင်တာတို့ကတော့ညအဲ့ဒါတွေကတော့ကိုလိုအပ်ရင်လိုအပ်တဲ့လို့တော့ပြန်လုပ်ရမယ့်ဟာလေးတော့ရှိတယ်နော်ဒီပုံစံလေးတော့ကျွန်တော်ရှိမယ်ဒါတွေကျွန်တော်တို့ရှာပါနော်အဲဆိုတော့ဒီ template file ကိုသုံးလိုက်တယ်ဆိုကျွန်တော်တို့ကဘာတွေရမလဲဆိုရင်သူ့ထဲမှာရှိပြီးသား setting တွေနော်သူ့ထဲမှာရှိပြီးသား wall ဆိုလို့ရှိရင်လည်း wall ပေါ့နော်သူ create လုပ်ထားတဲ့ wall ရဲ့ setting တွေရှိမယ် floor ဆိုရင်လည်း floor စသည်ဖြင့်ပေါ့နော်သူ create လုပ်ထားတဲ့ setting တွေအဲဒါတွေကျွန်တော်တို့ရမယ်နောက်တစ်ခါဆိုလို့ရှိရင် family တွေလည်းပါပြီးသားဖြစ်နေမယ် MEP ဆိုလို့ရှိရင်လည်း data type တွေ pipe type တွေဒီလိုမျိုးဟာတွေကျွန်တော်တို့ကပါပြီးသားဖြစ်နေမှာပေါ့နော် annotation ထဲမှာရှိနေတဲ့ family တွေ annotation family တွေတခါတည်း load family ခေါ်ပြီးသားတို့ပါဒီလိုဟာတွေပါသူကတခါတည်းပါပြီးသားကျွန်တော်တို့ရှာတယ်နော်ဒီပုံစံဖြစ်နေ okay ဒါကတော့ကျွန်တော်တို့ template file ကိုproject file ကနေပြီးတော့ template file ကို CS လုပ်လိုက်တယ် okay နော်ဒီလိုပုံအဲဆိုရင်ကျွန်တော်တို့နောက်တစ်ခုကပါလဲဆိုတော့ဒီမှာ new project ဆိုပြီးတော့ကျွန်တော်ကဒီ default matrix ဆိုတဲ့ template file လေးကိုကျွန်တော်သုံးပြီးတော့ project တစ်ခုဆွဲမှာပေါ့နော် project တစ်ခုဆွဲမှာအဲ့ဒါကိုကျွန်တော်ကဒီမှာနော် project တစ်ခုကျွန်တော်ကဆွဲမှာ okay ဆိုပြီးတော့ကျွန်တော် project တစ်ခုစလိုက်နော် project တစ်ခုကျွန်တော်တို့ကစလိုက်တယ် project တစ်ခုစလိုက်တာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့က .rvt နဲ့ကျွန်တော်တို့ CS လုပ်ရမယ် project တစ်ခုပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့wall လေးတွေပါလေးတွေပဲဒီလိုမြန်လေးပဲကျွန်တော်တို့ဆွဲလိုက်မယ်เนาะ roof ဆိုလို့ရှိရင်လည်း level 2မှာ roof တစ်ခုကျွန်တော်တို့အနီဟောင်းလေးပဲဆွဲလိုက်မယ်ဒီမှာနော် roof တစ်ခုကျွန်တော်တို့အနီဟောင်းလေးပဲအဆင်ပြေတယ်လို့လေးကျွန်တော်တို့ဆွဲလိုက်ဒါကကျွန်တော်တို့ရဲ့ project ပေါ့နော်ဒီမှာဆိုရင်ဒါကျွန်တော်တို့က project လေးရအဲ့ဒါကိုကျွန်တော်တို့က CS လုပ်လို့ရှိရင်ဗာနဲ့ CS လုပ်အောင်လဲဆိုတော့ CS ဆိုလို့ရှိရင်ကျွန်တော်တို့က project နဲ့ save လုပ်ရအောင်နော် project အနေနဲ့ကျွန်တော်တို့က save လုပ်ရမှာ save လုပ်ရမှာဆိုတော့ကျွန်တော်တို့ကသူ့ကို project နဲ့မ save လိုက်မိပဲနဲ့ template ဆိုပြီးတော့ CS လုပ်လိုက်မိနော်ဒီမှာဆိုရင် template file အနေနဲ့ကျွန်တော်တို့က CS လုပ်လိုက်မိ okay ဒီမှာဆိုလို့ရှိရင် test project ပေါ့နော်ဒါ project အနေနဲ့ save မှာနော် PR ကို project အနေနဲ့ကျွန်တော်တို့က save မှာ option ထဲမှာလည်းကိုထားမယ် backup file ရေးတက်ကိုရေးပြီးတော့ project အနေနဲ့ save မှာ name မှာကတော့ project အနေနဲ့ save မယ်ဆိုပြီးကျွန်တော်တို့က save လုပ်လိုက်တယ်ဒါပေမဲ့ရွေးလိုက်တဲ့ file type ကြီးက RTE ဆိုပြီးကျွန်တော်တို့ကမှားပြီးတော့ project အနေနဲ့မ save ဘဲနဲ့ template file အနေနဲ့ကျွန်တော်တို့က CS လုပ်ပြီဒီလိုပုံစံဖြစ်သွားပြီဒါဆိုတော့ကျွန်တော်တို့တွေကပြန်ပြီးတော့ဗောနော်ဒီ project ကိုတို့တွေပြန်ပြီးတော့ဆွဲမယ်ဆိုပြီးတော့เนาะဒီထဲမှာရှိနေတယ်ဆိုတော့ကျွန်တော် CS လုပ်လိုက်တဲ့ test project ဆိုတဲ့ဒါလေးเนาะ project အနေနဲ့တို့ကပြန်ပြီးတော့ဆွဲမယ်ဆိုရတာကိုဖွင့်လိုက်တယ်ဗောနော်ဖွင့်လိုက်တဲ့အချိန်ကျတော့မှဒီမှာဆိုရင်တွားပြီးတော့ကြည့်လိုက်တယ်ဆိုလို့ရှိရင်လည်း project အနေနဲ့မ save ဘဲနဲ့ template file အနေနဲ့ကြီးလာပြီးတော့ save နေတယ်ဆိုတော့ကျွန်တော်တို့ကတွေ့ရเนาะဒီလိုပုံစံကျွန်တော်တို့ကတွေ့ရမယ်ဟုတ်ဒါဆိုရင်ဒီမှာเนาะ template file အနေနဲ့ CS ဖြစ်နေเนาะဒါကကျွန်တော်တို့စောစောကဆွဲလိုက်တဲ့ဒါCS အနေနဲ့ project မဟုတ်ဘဲနဲ့ template အနေနဲ့ကျွန်တော်တို့က CS လုပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုလုပ်မလဲပေါ့နော်အခုဒီတိုင်းပြန်ဖွင့်လိုက်လို့ရှိရင်လည်းသူကဘာအနေနဲ့ပဲဖွင့်သွားမှာလဲဆိုတော့ကျွန်တော်တို့ template အနေနဲ့ပဲသူကဖွင့်သွားပါပေါ့နော်ပြီးတော့ဒီမှာဆိုရင်ကျွန်တော်တို့သူ့ရဲ့ file type ကိုကျွန်တော်ကြည့်ကြည့်လိုက်ဒီမှာဆိုရင် RTE ဆိုတဲ့ template file အနေနဲ့ပဲသူကဖွင့်လာအဲ့ဆိုတော့ကျွန်တော်တို့ကဘယ်လိုလုပ်ကျွန်တော်တို့ဆွဲထားတဲ့ဟာပေါ့နော်ဆွဲထားတဲ့ file ကအများကြီးပဲဆွဲထားပြီးသားဖြစ်သွားပြီ template file အနေနဲ့ CS လုပ်မိလိုက်လေဆိုရင်အဲ့ဆိုရင်လည်းပြဿနာမရှိဘူး new ဆိုပြီးတော့ကျွန်တော်တို့က project တစ်ခုကိုစလိုက်ဒီမှာ template file ကိုရွေးတဲ့အချိန်မှာစောစောတုန်းကကျွန်တော်တို့เนาะမှားပြီးတော့ save လိုက်မိတဲ့ဒီ file တွေကဟာလေးကိုเนาะဒီမှာရှိနေတယ်ကျွန်တော်တို့
project ဆိုပြီးတော့ save လိုက်တယ်ဒါပေမဲ့ template အနေနဲ့ save လိုက်မိတယ်ဒီ file လေးကိုကျွန်တော်တို့ကပြန်ပြီးတော့ဖွင့်လိုက်မယ်ဒီမှာနော် test project ဆိုတဲ့ဟာလေးကျွန်တော်တို့ကဒါ project အနေနဲ့ save ရမယ့်ဟာကို RT ဆိုပြီး template အနေနဲ့ save လိုက်မိတယ်ဒီဟာလေးကိုကျွန်တော်တို့ကဖွင့်လိုက်မယ်ဖွင့်ပြီးတော့သူ့ကို create new ဆိုပြီးတော့ project အနေနဲ့ရွေးလိုက်ဒါဆိုရင်တော့ကျွန်တော်တို့က project ဖြစ်သွားပြီပေါ့နော်သူပွင့်လာတဲ့အချိန်မှာ project file ဖြစ်သွားပြီအဲကြတော့မှကျွန်တော်တို့က file တွေကနေပြီးတော့ CS ဆိုပြီး project နဲ့ကျွန်တော်တို့ CS လောက်လိုက်မယ်ဆိုလို့ရှိရင်ဟုတ်ပြီနော် CS လောက်လိုက်မယ်ဆိုလို့ရှိရင်ဒီမှာဆိုရင် test project ပဲပေးလိုက် okay option ထဲမှာလည်းကျွန်တော်တို့လိုချင်တဲ့ file တွေတွဲကိုထားပြီးတော့ save ဆိုပြီးကျွန်တော်တို့ save ဒါဆိုရင်ဒီချိန်မှာတော့သူက .rvt ဆိုတဲ့ template file အနေနဲ့ sorry .rvt ဆိုတဲ့ template နဲ့မဟုတ်ဘဲနဲ့ project အနေနဲ့ save ဖြစ်သွားတဲ့ file လေးရတယ်နော်ဟုတ်လားမဟုတ်လားဆိုကျွန်တော်ဒီထဲမှာကြည့်ကြည့်လိုက်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ test project ကကြတော့ .rte ဒီနော်ဟောဒီမှာဒါ project name ပေါ့နော် sorry ဒီမှာ project name က RTE ဆိုတာလေးကိုဖြတ်လိုက်ဒီလိုပြောနော်ဒီလိုပေါ့မှန်ဆိုရင် okay try again ဖြစ်နေနော်အဲကြောင့်လည်းဒီမှာဖွင့်နေလို့နဲ့ okay ဒီမှာဖွင့်ရတာဆို name change လို့မရအောင်ဖြစ်တယ် okay ဒီမှာဆိုလို့ရှိရင် .rte ဆိုတဲ့ဟာလေးကလည်းနှစ်ခုကျွန်တော်တို့တွေ့ရမယ်ဒါကဘာလဲဆိုတော့ဒါက project အနေနဲ့ဖွင့်ထားတာ save လုပ်ထားတာဒါကကြတော့ template အနေနဲ့သူက CS ဖြစ်နေတယ်ဒီမှာ template အနေနဲ့ CS ဖြစ်နေတာဒါက project အနေနဲ့ CS ဖြစ်နေတကယ်လို့ဒါကျွန်တော်တို့ကဒီလို template အနေနဲ့ CS ဖြစ်နေရဆိုရင်ကိုက project တစ်ခုကိုအသစ်စလိုက်စပြီးတော့ဒီမှာ template အနေနဲ့ CS ဖြစ်နေတယ်ကိုယ့်ရဲ့ file လေးကိုတွားပြီးတော့ဖွင့်ဒီ template အနေနဲ့ CS ဖြစ်နေတယ်ပေါ့နော်ကို project ဆွဲထားတဲ့ template အနေနဲ့ save ထားတဲ့ဟာလေးကို template ရွေးပြီးတော့ကျွန်တော်တို့ဖွင့်ရမှာပေါ့နော်ဘယ်လိုဒါလေးကိုကျွန်တော်တို့ကရွေးပြီးတော့ဖွင့်ပြီးသွားရင် project အနေနဲ့ဒီလိုပြန်ပြီးတော့ CS လုပ်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရပါဘူးနော်ဒီပါဒါဆိုရင်တော့ဒီနေ့တော့ကျွန်တော်ရဲ့ sharing လေးကဒီလောက်ပါပဲဒီနေ့သင်ခန်းစာနဲ့ပတ်သက်ပြီးတော့သိချင်တာလေးရှိလို့ရှိရင်အောက်မှာရှိတဲ့ comment box မှာကျွန်တော်ရေးပြီးတော့ရေးခဲ့လို့ရပါတယ်နော်နောက်သင်မယ့်ဗီဒီယိုလေးကိုကျွန်တော်တို့သိနိုင်ဖို့အတွက် subscribe လုပ်ထားပြီးတော့ like and share လုပ်ပြီးတော့လည်းကျွန်တော်တို့ upload လို့ရပါတယ်နောက်ဗီဒီယိုလေးနဲ့အတူတူကျွန်တော်ပြန်လာခဲ့ပါမယ်နော်ရေးရရှိရဆိုရင်အောက်က comment box မှာကျွန်တော်တို့ရေးခဲ့ပြီနော်ဘာကြောင့်လဲဆိုတော့ဒါကပုံမှန်ဆိုလို့ရှိရင်တော့ဒီနာစမ်းကြည့်မယ်ဆိုရင်တော့နားလဲပေါ့နော်စမ်းကြည့်မယ်ဆိုရင်တော့နားလဲလိမ့်မယ်ဒါမှမဟုတ်ပဲဒီကိုကဗီဒီယိုလေးကိုပဲကြည့်ပြီးတော့လိုက်ပြီးတော့စဉ်းစားနေုံပဲဆိုရင်တော့ကျွန်တော်တို့ရမှာမဟုတ်ဘူးဒီသင်ခန်းစာကိုကျွန်တော်တို့ကနားလဲချင်တယ်ဆိုလို့ရှိရင်ကိုကတကယ်လို့ဒီလိုခက်ခဲရှိလာတယ်ဆိုလို့ရှိရင်ကျွန်တော်ပြောတဲ့ပုံစံလေးတိုင်းပဲတစ်ချက်လောက်စမ်းကြည့်လိုက်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်နော်ဖိုင်လေးကို software ကိုဖွင့်ပြီးတော့စမ်းကြည့်လိုက်လို့ရှိရင်ကျွန်တော်တို့အဆင်ပြေသွားလိမ့်မယ်နော်ဒီမျိုးဆိုလို့ရှိရင်ဒီထဲမှာကဒီဗီဒီယိုမှာကဘယ်လိုလဲဆိုတော့project file နဲ့ template file နဲ့ project file ဒီစကလုံးတွေပေါ့နော် RVT ကနေ RTE ကနေ RVT ဒါတွေပဲထက်ကဖြစ်နေဆိုတော့မျက်စိလဲနေမှာဆိုတော့เนาะတခုခုသိချင်တာရှိရဆိုတော့ comment မှာရေးခဲ့လို့ရပါတယ်နောက်ဗီဒီယိုလေးနဲ့အတူတူကျွန်တော်ပြန်လာခဲ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်